တရုတ်ဗီယက်နမ်လာအိုနဲ့ထိုင်းနိုင်ငံတို့ကိုဖြတ်တန်းတိုက်ခိုက်ခဲ့တဲ့ရှာကီမုန်တိုင်းအချိန်ကြောင့်မြန်မာနိုင်ငံမှာလည်းသဘာဝဘေးကိုပြင်းထန်စွာခံစားခဲ့ရပါတယ်ဂျာကီတိုင်ဖုန်မုန်တိုင်းအချိန်နဲ့မြန်မာနိုင်ငံမှာနှစ်ပေါင်း50ကျော်အတွင်းစံချိန်တစ်တင်ရွာသွန်းတဲ့မိုးရေကြောင့်နိုင်ငံတော်ဝန်ဒေသအတော်များမှရေတီးရေရှမ်းမှုတွေတွေ့ကြုံခဲ့ရတာဖြစ်ပါတယ်။လက်ရှိအချိန်ထိရေပြတ်မကျသေးတဲ့ဒေသတွေရှိနေသလိုတေကြီးပျက်စီးရာတွေလည်းအလွန်များပြားခဲ့တာဖြစ်ပါတယ်။အဲ့ဒီဒေသတွေထဲမှာစစ်ကောင်စီရုံးဆိုင်ရာနေပြည်တော်လည်းပါဝင်ခဲ့တာဖြစ်ပါတယ်။စက်တင်ဘာ10ရက်ကစပြီးစစ်ကောင်စီရုံးဆိုင်ရာနေပြည်တော်နယ်မြေအတွင်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်လာခဲ့ပြီး၄ရက်မြောက်နေ့မှသာစစ်ကောင်စီဘက်ကကယ်ဆယ်ရေးလုပ်ငန်းတွေလုပ်ဆောင်မှုအတွက်စတင်လာခဲ့တာဖြစ်ပါတယ်။ဒါတောင်တခြားတိုင်းနယ်ပြည်နယ်ကရေပေးတင့်ဒေသတွေအတွက်ပါမပါဆိုတာအတိအကျမသိရပါဘူး။တေချာရာကတော့စစ်ကောင်စီရုံးဆိုင်ရာနေပြည်တော်တဝိုက်နဲ့သူတို့ထိန်းချုပ်မှုအောက်ကမြို့နယ်တချို့မှသာကယ်ဆယ်ရေးလုပ်ငန်းတွေကိုဦးစားပေးအနေနဲ့ဆောင်ရွက်သွားဖို့ရှိပါတယ်။စစ်ကောင်စီထိန်းချုပ်မှုအောက်ကမီဒီယာတွေရဲ့ဖော်ပြချက်အရတော့စစ်ကောင်စီခေါင်းဆောင်ဟာဇေယျသီရိမြို့နယ်နဲ့ပုပ္ပသီရိမြို့နယ်အတွင်းလှည့်လည်သွားလာခဲ့ပြီးရေပေးတဲ့ပြည်သူတွေကိုကူညီကယ်ဆယ်ရေးဆောင်ရွက်နေမှုရေကြီးရှမ်းမှုတွေကြောင့်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တဲ့လန္ဒရာတွေလမ်းပတ်ဆက်သွယ်မှုပြတ်တောက်စီအတွက်ယာယီပြင်ဆင်ဆောင်ရွက်နေမှုတွေနဲ့ရေကြီးရှမ်းမှုအခြေအနေတွေကိုလှည့်လည်ကြည့်ရှုစစ်ဆေးခဲ့တယ်လို့ဖော်ပြခဲ့ကြပါတယ်။နောက်ထပ်စစ်ကောင်စီထုတ်ပြန်ချက်မှာတော့နိုင်ငံတော်ဝန်ရေကြီးရေရှမ်းမှုဖြစ်ပေါ်ခဲ့တဲ့မြို့နယ်တွေမှာစက်တင်ဘာ6ရက်နေ့ကနေညနေ4နာရီထိစီးရင်တွေအရာပြည်သူ226ဦးသေဆုံးခဲ့ပြီးပျောက်ဆုံးသူ89ယောက်ရှိရလို့ဆိုထားပါတယ်။နေပြည်တော်အပါအဝင်ကြားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့အေရဝီတိုင်းဒေသကြီးအတွင်းကမြို့နယ်56မြို့နယ်ကရက်ကွက်ကြီးရွာတွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့လို့ဆိုပါတယ်။ရေဝင်မှုဖြစ်ပေါ်ခဲ့တဲ့မြို့နယ်တွေမှာလူနေအိမ်2116လုံးထိခိုက်ပျက်စီးခဲ့ပြီး 35,883 လုံးရေဝင်နစ်မြုပ်ခဲ့လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရေဘေးတွေ့ကြုံခဲ့ရတဲ့တိုင်းနယ်ပြည်နယ်တွေမှာရေဘေးကယ်ဆယ်ရေးစခန်438ခုထိဖွင့်လှစ်ပြီးအိမ်နောင်စု 42,858 စုလူဦးရေ 36,310 ကိုကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ခဲ့ရတယ်လို့လည်းဆိုထားပါတယ်။ဒါအပြင်နေပြည်တော်အပါအဝင်တိုင်းနယ်ပြည်နယ်တချို့မှာရေကြီးရေရှမ်းမှုတွေကြောင့်စက်တင်ဘာ16ရက်ညနေ4နာရီထိစီးရင်တွေအရရုံးဌာနအဆောက်အဦ139လုံးစာတင်ကြောင်1040ဘာသာရေးအဆောက်အဦ386လုံးလန္ဒရာအချို့လျှက်စစ်မီတိုင်နဲ့စက်သွယ်ရေးတိုင်နဲ့ရေဝင်နစ်မြုပ်ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တယ်လို့တရိတ်ဆန်အကောင်ရေ 33,000 နီးပါးတေဆုံးပြီးစပားနယ်တီးနှံမျိုးစုံအေက 6,000 ခွဲနီးပါးရေဝင်နစ်မြုပ်ခဲ့တယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။အဲ့ဒီပျက်စီးဆုံးမှုတွေနဲ့ကယ်ဆယ်ရေးလုပ်ငန်းတွေပြန်လည်တည်ဆောက်ရေးလုပ်ငန်းတွေဆောင်ရွက်နိုင်ဖို့အတွက်ပြည်ပနိုင်ငံတွေရဲ့အကူအညီတွေကိုချိတ်ဆက်ရယူဖို့စစ်ကောင်စီခေါင်းဆောင်ကညွှန်ကြားခဲ့ရလဲတွေ့ရပါတယ်။ပြီးခဲ့တဲ့2023ခုနှစ်မေလကရခိုင်ပြည်နယ်ကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့အင်အားပြင်းဆိုက်ကလုန်းမုန်တိုင်းမူခါကြောင့်ထိခိုက်ခံစားရတဲ့ပြည်သူတွေအတွက်နိုင်ငံတကာရဲ့ကူညီထောက်ပံ့ရေးကြိုးပမ်းမှုတွေကိုကန့်သတ်ခဲ့ပြီးနိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းတွေရဲ့ခရီးသွားလာခွင့်ကိုဆိုင်းငံ့ခဲ့တဲ့စစ်ကောင်စီရဲ့အခုလိုနိုင်ငံတကာအကူအညီတွေတောင်းခံလာတာဟာအံ့ဩစရာပဲဖြစ်ပါတယ်။2008ခုနှစ်ကနာခဲ့မုန်တိုင်းကြောင့်လူအနည်းဆုံး 33,800 တေဆုံးချိန်ကလည်းစစ်အုပ်စုဟာအရေးပေါ်အကူအညီတွေကိုပိတ်ပင်ခဲ့ပြီးလူသားချင်းစာနာမှုအလို့သမားတွေနဲ့ထောက်ပံ့ပစ္စည်းတွေကိုပိတ်ပင်ခဲ့မှုတာဖြစ်ပါတယ်။ဒါအပြင်ပြည်ရင်းကကယ်ဆယ်ရေးလုပ်တဲ့အဖွဲ့အစည်းတွေတောင်အဖမ်းခံခဲ့ရတာဖြစ်ပါတယ်။ဒါကြောင့်ဂျာမနီထိပ်တန်းသတင်းဌာနတစ်ခုဖြစ်တဲ့ DW ကတောင်စစ်ကောင်စီခေါင်းဆောင်အနေနဲ့အခုလိုပြည်ပအကူအညီတွေတောင်းဆိုမှုဟာရှရှပပဖြစ်ကြောင်းအထူးသတင်းတရက်အနေနဲ့ဖော်ပြသွားခဲ့တာတွေ့ရပါတယ်။ဒီနေရာမှာမေးစရာတစ်ခုရှိလာတာကတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဖြုတ်ချခံ NLD အစိုးရတစ်ထက်ကထူထောင်ခဲ့တဲ့တဘာဝဘေးရန်တွေအတွက်ရန်ပုံငွေတွေဖယ်ရောက်သွားတဲ့ဆိုတဲ့ကိစ္စပဲဖြစ်ပါတယ်။NLD အစိုးရတစ်ထက်မှာပြည်ရင်းပြည်ပအလူရှင်တွေဟာတဘာဝဘေးရန်ပုံငွေအတွက်ငွေကြေးများစွာလှူဒန်းထားခဲ့တာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းတဲ့နေ့မှာပြည်ရင်းပြည်ပကအလူရှင်တွေလှူထားတဲ့တဘာဝဘေးရန်ပုံငွေဟာမြန်မာကျပ်ငွေဘီလီယံ440ဆွန်းဆွန်းကျန်ရှိခဲ့လို့သိရပါတယ်။ NLD အစိုးရစတင်တာဝန်ယူတဲ့2016-2019ဘဏ္ဍာနှစ်ကစပြီးပြည်အောင်စုဘဏ္ဍာရန်ပုံငွေကနေတဘာဝဘေးကယ်ဆယ်ရေးအတွက်နှစ်စဉ်ကျပ်ဘီလီယံ20ကိုခွဲဝေပေးခဲ့တာဖြစ်ပါတယ်။2020ခုနှစ်မှာနိုင်ငံတော်ရဲ့အရန်ရန်ပုံငွေတွေကနေကျပ်ဘီလီယံ1000ကိုတဘာဝဘေးဆိုင်ရာရန်ပုံငွေအဖြစ်လွှဲပြောင်းပေးခဲ့တယ်လို့လည်း NUG ပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောထားပါတယ်။ဒ
ဒါအပြင် NLD အစိုးရတစ်ထပ်ကအခုလိုအရေးပေါ်အခြေအနေဖြစ်တဲ့သဘာဝဘေးအန္တရာယ်နဲ့ကြုံတွေ့တဲ့အခါအသုံးပြုနိုင်ဖို့ရဟတ်ရှင်တစည်းဝယ်ယူထားခဲ့တာဖြစ်ပါတယ်စစ်ကောင်စီကတင်းယူထားတဲ့အဲ့ဒီရဟတ်ရှင်နဲ့သဘာဝဘေးအတွက်ကယ်ဆယ်ရေးလုပ်ငန်းစဉ်တွေဆောင်ရွက်တာလည်းမတွေ့ရပါဘူးအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီဟာဒီရဟတ်ရှင်ဝယ်ယူမှုနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြတ်တို့ကိုတော့ထောင်ဒဏ်ပြစ်ဒဏ်တွေတိုးစေဖို့အတွက်တရားစွဲဆိုထောက်ချထားခဲ့တာတွေ့ရပါတယ် NLD အစိုးရတစ်ထပ်ကသမ္မတစီးဖို့တည်တက်ရဟတ်ရှင်မရှိခဲ့တယ်လို့တဘာဝဘေးအနေနဲ့ကယ်ဆယ်ရေးလုပ်ဖို့ဒါမှမဟုတ်ကယ်ဆယ်ရေးအတွက်တာဝန်ရှိသူတွေခရီးသွားဖို့ရဟတ်ရှင်လိုတဲ့အခါနိုင်ငံတော်သမ္မတယုံကကကကြီးစစ်ယုံချုပ်ကိုစာတရံပေတရံနဲ့တင်ပြတောက်ခံခဲ့ရတာဖြစ်ပါတယ်အဲ့လိုတောင်းတဲ့အခါစစ်တပ်ကအကြောင်းအမျိုးမျိုးပြပြီးနှင်းပယ်ခဲ့တာကိုလည်းကြုံခဲ့ရတာဖြစ်ပါတယ်။မဖြစ်မနေပေးလေရှိတဲ့အခါမှာလည်းရဟတ်ရှင်အသုံးပြုမှုအတွက်ကုန်ကြစရိတ်ကို NLD အစိုးရထံကပြန်တောင်းယူတရားဖြစ်ပါတယ်။အဲ့ဒါကြောင့် NLD အစိုးရအနေနဲ့သဘာဝဘေးရန်ဘုံငွေအတွက်ပြည်ရင်းပြည်ပကအလှူရှင်တွေထည့်ဝင်ထားတဲ့အလှူငွေနဲ့သဘာဝဘေးအသုံးပြုဖို့အတွက်ရဟတ်ရှင်တစည်းဝယ်ယူခဲ့ရတာဖြစ်ပါတယ်။ဒါကိုအာဏာသိမ်းစစ်ကောင်စီကရဟတ်ရှင်ငှားရမ်းဝယ်ယူရမှာဗန္နာရေးစီမင်းစည်းကမ်းတွေနဲ့မညီဘူးလို့ဆွဆွဲပြီးအဂတိကော်မရှင်ကဦးရထက်ကတရားလိုပြုကသမ္မတဦးဝင်းမြင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့လူကယ်ပြားဝင်ကြီးဒေါက်တာဝင်းမြတ်အေးတို့ကိုအဂတိလိုက်စားမှုငားမှုနဲ့တရားစွဲဆိုထားတာဖြစ်ပါတယ်။တကယ်တမ်းသတွေ့မှာဒေါအောင်ဆန်းစုကြည်အနေနဲ့သဘာဝဘေးကယ်ဆယ်ဖို့အတွက်ရဟတ်ရှင်ဝယ်ယူရမှာဗန္နာရေးစီမင်းစည်းကမ်းနဲ့အညီဝယ်ယူခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကအမျိုးသားအဆင့်သဘာဝဘေးအနေနဲ့ဆိုင်ရာစီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌအဖြစ်ဒုသမ္မတဦးဟင်နရီဘန်ထီယူကတာဝန်ယူခဲ့တာဖြစ်ပါတယ်။ဦးဟင်နရီဘန်ထီယူအနေနဲ့ရဟတ်ရင်ဝယ်ဖို့အစိုးရအဖွဲ့ကိုအစည်းအဝေးတင်ပြပြီးအစိုးရအဖွဲ့ရဲ့သဘောတူညီချက်နဲ့ဝယ်ယူခဲ့တာပါ။ရဟတ်ရင်ဝယ်ယူတဲ့အခါမှာလည်းတင်တာစနစ်ကိုကျင့်သုံးခဲ့ပြီးကော်မတီ၃ခုကတင်တာဝင်ပြိုင်ခဲ့တာဖြစ်ပါတယ်။တင်တာဝင်ပြိုင်တဲ့အဲ့ဒီကုမ္ပဏီတွေကကာကွယ်ရေးဦးစီးချုပ်ဟောင်းဗိုလ်ချုပ်ကြီးသူရကျော်ထင်ရဲ့မြေဖြစ်သူဦးလင်းထင်ဦးဆောင်တဲ့ကုမ္ပဏီကတင်တာအောင်ပြီးရဟတ်ရှင်ကိုဝယ်ယူပေးခဲ့တာဖြစ်ပါတယ်။ရဟတ်ရှင်ဝယ်ယူခွင့်ရတဲ့ဦးလင်းထင်ကိုယ်တိုင်တရားရုံးကိုလာရောက်ပြီးမှန်မှန်ကန်ကန်တသက်ထွက်ဆိုပေးခဲ့တယ်လို့ဦးဟင်နရီဘန်ထီယူကိုယ်တိုင်လည်းတရားရုံးကိုလာရောက်ပြီးဗန္နာရေးစီမင်းစည်းကမ်းနဲ့အညီအစိုးရအဖွဲ့အစည်းရဲ့သဘောတူညီချက်နဲ့ဝယ်ယူခဲ့တဲ့အကြောင်းထွက်ဆိုပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီလက်အောက်ခံတရားသူကြီးဦးမြင့်စံကရဟတ်ရှင်ဝယ်ယူရမှာအဂတိမြောက်ခဲ့တယ်ဆိုပြီးတမရနဲ့နိုင်ငံတော်နိုင်ငံခံပုဂ္ဂိုလ်တို့ကိုထောက်နှံ9နှစ်ချမှတ်ခဲ့တာဖြစ်ပါတယ်။တကယ်တမ်းဗန္ဓာရေးစီမင်းစည်းကမ်းနဲ့မညီပဲသဘာဝဘေးအန္တရာယ်ရန်ပုံငွေတွေကိုတုံးခဲ့တာဟာစစ်ကောင်စီခေါင်းဆောင်ကိုယ်တိုင်ပဲဖြစ်ပါတယ်။ပြည်နယ်တိုင်းဝန်ကြီးချုပ်တွေကိုနေပြည်တော်ခေါ်ပြီးစိုက်ပျိုးရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်မှုအတွက်ဆိုပြီးတဘာဝဘေးအန္တရာယ်ရန်ပုံငွေတွေကကျပ်ဘီလီယံ380ကိုစစ်ကောင်စီခေါင်းဆောင်ကပေးအပ်ခဲ့တာဖြစ်ပါတယ်။ဒါအပြင်ကျန်တဲ့ဘီလီယံ80တဲက30ကိုလည်းစီထွက်သီးနှံတွေစိုက်ပျိုးဖို့ဆိုပြီးအသေးစားအလက်စားကုမ္ပဏီတွေကိုထုတ်ချေးခဲ့တယ်လို့လူကယ်ပြန်ဝန်ကြီးဌာနကအစစ်အမှန်အရာရှိကြီးတယောက်ကဆိုခဲ့ပါတယ်။တကယ်တမ်းတဘာဝဘေးကြုံရတဲ့အခါလူလူကိုအချိန်မီမကယ်တင်နိုင်ပဲစစ်သုံးစိတ်တွေဝင်ပြီနေတဲ့စစ်ကောင်စီအနေနဲ့နိုင်ငံတကာအကူအညီတွေချက်ချင်းထတောင်းရတဲ့အထိမှွဲသွားပြီလားဆိုတာမေးခွန်းထုတ်နေစရာဖြစ်နေခဲ့ပါတော့တယ်။